အပတ်စဉ်တိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြသည်တဘာဝအမွေဆိုတဲ့ကဏ္ဍလေးရောက်ရှိလို့လာခဲ့ပြန်ပါပြီ။ဒီတစ်ပတ်မှာတော့စိုက်ပျိုးရေးလုပ်ငန်းတွေမှာလှုပ်ဆောင်တဲ့နေရာမှာတုံးတဲ့ဓာတုပိဒါပစ္စည်းတွေရဲ့အဆိုးကျိုးတွေနဲ့ပတ်သက်တဲ့အကြောင်းအရာများကိုတင်ပြပေးမှာဖြစ်ပါတယ်။ဤအတန်လင်းဆောင်းပါးပါအချက်အလက်များဟာသတင်းစာပညာဆောင်းပါးဆောင်းနံပါတ်1စိုက်ရေးဆရာမေဆိုးဆန်ရေးသားတဲ့ဓာတုစိုက်ပျိုးရေးဗီရက်ဆိုဒီမှာဆိုတဲ့ဆောင်းပါးကနေမိញမ်းဖော်ပြထားတာပဲဖြစ်ပါတယ်။တရရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံဟာစိုက်ပျိုးရေးနိုင်ငံတစ်ခုဖြစ်ပါတယ်။စိုက်ပျိုးရေးထွန်းကအောင်မြင်ဖို့အတွက်ဓာတုပိဒါနီးနဲ့ပြုတ်လုထားတဲ့ဆေးမျိုးမျိုးကိုအသုံးပြုကြရပါတယ်။တကယ်တော့ဒါဟာရေရှည်မှာမကောင်းနိုင်ပါဘူး။ဓာတုနီးနဲ့ပြုတ်လုထားတဲ့ဓာတ်မြင့်ဩဇာအပါအဝင်ဆေးမျိုးမျိုးဟာအချိန်ကာလတစ်ခုအတွင်းမှာပဲဖြစ်ထွန်းအောင်မြင်နိုင်ပေမဲ့နောက်ကျရင်မြေကြီးထဲမှာမြေစီလောမှာရှိတဲ့အာဟာရဓာတ်တွေကိုလိုသလိုထုတ်ယူသုံးဆွဲဖို့ရခက်ခဲလာမှာပဲဖြစ်ပါတယ်။အချို့မြေတွေဆိုရင်မြေအသွားတဲ့အခြေအနေရှိတောင်ရောက်ရှိသွားနိုင်ပါတယ်။ဒီလိုပါပဲပိုးသက်စေသုံးဆွဲတဲ့နေရာမှာလဲပြင်းအားမြင့်တဲ့ပိုးသက်စေရဲ့အကျိုးတရားမှုဆိုးကျိုးတွေကိုတောင်တဦးကြီးများမသိရှိသေးတဲ့သူဟာတော်တော်များပါတယ်ဒီနေရာမှာတဘာဝနီးနဲ့ဓာတုပိဒါနီးကိုခွဲခွဲခြားခြားပြောရမယ်ဆိုရင်တဘာဝနီးဟာထည့်လိုက်တဲ့အာဟာရဟာတဆိမ့်ဆိမ့်နဲ့မြေကြီးအတွင်းမှာစိတ်ဝင်ပြီးမြေစည်းလောက်ကိုပြုပြင်ပေးပါတယ်အဲပိုးသက်စေတို့ဓာတုစေဝါတို့ကတော့အဲ့လိုမဟုတ်ပါဘူးများများသုံးလာတဲ့ခါမှာမြေကြီးမှာရှိတဲ့တက်ရှိသဘာဝလေးတွေဟာတည်စီပါတယ်မသိအောင်တော့မှအသက်ရှင်ရပ်တည်နိုင်ဖို့ရခက်ခဲသွားပါလေဒီလိုနဲ့ပဲသဘောဝအတိုင်းမျိုးပွားမှုတွေဟာလော့ကျလာခဲ့ပြီးမြေစီလွာရဲ့စွမ်းဆောင်မှုတွေမြေစီမြေနစ်တွေဟာကုန်ခန်းလာခဲ့ပါလေဒီနေရာမှာလူတွေခေါ်ဝါသုံးဆွဲနေကြတဲ့ organic နဲ့ chemical ဆိုတဲ့နှစ်မျိုးကိုဗဟုသုတအနေနဲ့ဝေမျှပေးလိုပါတယ်အများသောအားဖြင့်အလွယ်မှတ်ထားရမယ်ဆိုရင်တော့ organic ဆိုတာတဘာဝနီးတွေကိုတုံးပြီးစိုက်ပျိုးတဲ့နီးကိုဆိုလိုပြီးကက်မီကယ်နီးကတော့ဓာတုပိဒါနီးတွေကိုတုံးဆွဲပြီးစိုက်ပျိုးတဲ့နီးကိုဆိုလိုတာပဲဖြစ်ပါတယ်။အရင်ဆုံးတဘာဝစိုက်ပျိုးတဲ့နီးဖြစ်တဲ့ organic စိုက်ပျိုးရေးအကြောင်းကိုပြောရမယ်ဆိုရင်တဘာဝစိုက်ပျိုးရေးကိုကျင့်သုံးတဲ့အခါမှာတဘာဝမြေဆွေးမိမိလေယာဉ်ထွက်တဲ့ပိုးသက်ဆေးတီကောင်ဓာတ်ရည်ကနေရရှိတဲ့တီချစ်စာလေးဓာတ်ရည်ကိုတုံးပြီးစိုက်ပျိုးတာပဲဖြစ်ပါတယ်။ဒီလိုပဲစိုက်မယ်ဆိုလို့ရှိရင်လည်းဒါဟာစိုက်ပျိုးတဲ့သူတွေအတွက်မြေစည်းလောဟာတိနံမင်းတစ်ခါစိုက်ပြီးတိုင်းစိုက်ပြီးတိုင်းတိနံမင်းအတွက်လည်းအားရှိစီသလိုမြေအတွက်လည်းမြေစည်းမြင်းတွေကောင်းလာစီတာဖြစ်ပါတယ်။ပိုးကောင်လေးတွေဘက်တီးရီးယားတွေရဲ့ခြေဖြတ်မှုတွေကြောင့်မြေကြီးဟာစွမ်းဆောင်ရည်မြင့်မားလာမှာဖြစ်ပါတယ်။ဒီစွမ်းဆောင်ရည်မြင့်တက်လာတဲ့အမြအပင်ရဲ့အာဟာရဓာတ်ဟာလည်းပိုမိုကောင်းမွန်လာမှာဖြစ်ပါတယ်။ဒါကြောင့်မလို့အပင်ဟာအသီးနှံအထွက်တုံးကောင်းပြီးရေရှည်အသုံးခံမှာဖြစ်ပါတယ်။အဲကျွန်တော်တို့တွေလုံးဝမသုံးရတော့ဘူးလို့လည်းမဟုတ်ပါဘူး။ဓာတ်ပြီးဩဇာကိုလည်းသုံးလို့ရပါတယ်။ဒါပေမဲ့ဖြစ်နိုင်ရင်တော့တဘာဝနီးအတိုင်းစိုက်ပျိုးထုတ်လုပ်တာအကောင်းဆုံးပဲဖြစ်ပါတယ်။မိမိလေယာဟာအခြေအနေအရပြောင်းလဲပြီးသုံးဆွဲဖို့ရခက်ခဲနေသေးတယ်ဆိုရင်တော့ဖြည်းဖြည်းချင်းလျှော့ပြီးသုံးဖို့လိုပါတယ်။ဖြစ်နိုင်ရင်တော့ဒီဓာတုပိဒါနီးကက်မီကယ်ပစ္စည်းတွေကိုမသုံးတာအကောင်းဆုံးပဲဖြစ်ပါတယ်။မိမိတို့လေယာကိုဖျက်ဆီးစေပါတယ်။အဓိကကျွန်တော်တို့တောင်သူဦးကြီးတွေလျှော့ချပြီးသုံးဆွဲရမှာကတော့ပိုးသက်ဆေးပဲဖြစ်ပါတယ်ဒီလိုပိုးသက်ဆေးကိုသုံးဆွဲတဲ့နေရာမှာလဲကိုသုံးတဲ့ပိုးသက်ဆေးဟာကိုစိုက်တဲ့တီးနံနဲ့မကိုက်ဘူးကိုကလည်းအဲ့ဒီပိုးသက်ဆေးအကြောင်းကိုနားမလည်ဘူးပိုးသက်ဆေးရဲ့အညွှန်းတွေကိုလည်းကောင်းကောင်းမဖတ်တတ်ဘူးအခြားသူတွေကဟိုပိုးသက်ဆေးကောင်းတယ်ဒီပိုးသက်ဆေးကောင်းတယ်ဆိုတိုင်းသုံးတာမျိုးတွေဟာမဖြစ်သင့်ပါဘူးတကယ်တော့ဒီလိုဓာတုပိဒါနီးတွေနဲ့ထုတ်လုပ်ထားတဲ့ပိုးသက်ဆေးတွေဓာတ်ပြင်ဩဇာတွေဟာစွမ်းအားကြီးလာပါတယ်ထိရောက်မှုအားပြင်းထန်လာပါတယ်ဒီပညာစကားနဲ့ပြောမယ်ဆိုရင်တော့အက်ဆစ်တိတ်သီးစများလွန်တယ်လို့ပဲဆိုရမှာဖြစ်ပါတယ်ဒီလိုဓာတုပိဒါပစ္စည်းတွေဟာကျင်းနီဗရားတို့လိုမျိုးမြေလောကိုထိခိုက်စေမှာဖြစ်ပါတယ်ပဝင်းကျင်မှာရှိတဲ့သဘာဝတရားကိုလည်းထိခိုက်မှာဖြစ်ပါတယ်ဓာတုတိတ်သီးစများပြားတဲ့အတွက်ကြောင့်မလို့မြေစီလောပစ္စည်းဆုံးရှုံးမှုတွေများပြီးမြေစီထဲမှာအစိတ်အောက်တွေတဆိုင်ဆိုင်ဝင်ပြီးကျန်ခဲ့တာတို့ကိုဖြစ်စေမှာဖြစ်ပါတယ်မြေစီလောထဲမှာလည်းဇီဝကာမဖြစ်စင်နေပြက်စီးပြီဒါတွေအားလုံးဟာတနည်းနည်းချင်းမှာကျွန်တော်တို့စိုက်ပျိုးရေးတောင်သူတွေအတွက်ဆိုးကျိုးတွေသာရရှိစီမှာဖြစ်ပါလေရေဒီယို Veritas Asia Myanmar Service